အားလုံးပဲမင်္ဂလာပါရှင်အခုတစ်ခေါက်ကတော့ interrogative pronoun ဆိုတဲ့အမေကိုယ်စားလှယ်နာမည်အကြောင်းပြောပြပေးမှာဖြစ်ပါရှင် interrogative pronoun ဆိုတာကမေးခွန်းမေးတဲ့အခါနောက်တစ်ခုရဲ့နေရာမှာအစားထိုးအသုံးပြုနိုင်တဲ့စကားလုံးတွေဖြစ်ကြပါတယ်အဓိကအသုံးပြုတဲ့ interrogative pronouns ဖြစ်တဲ့အမေကိုယ်စားလှယ်နာမည်မျိုးရှိပါတယ်။ဘာလဲဆိုတော့ WHO who WHOM whom WHOSE whose WHICH which WHAT what အဲ့ဒီဖြစ်ပါတယ်။ဒါဆိုရင် WHO who ကိုကြည့်ရအောင် WHO who ကိုလူအတွက်အသုံးပြုပြီးတော့မေခေါ်ရဲ့ subject ပြုလုပ်သူနေရာမှာပဲရှိပါတယ်။ဥပမာ who is calling ဘယ်သူဖုန်းဆက်နေတာလဲ who told you the secret ဘယ်သူနဲ့ကိုလူ့ချက်ပြောပြလိုက်တာလဲဒါဆိုရင် WHO who ကိုလူအတွက်တာအသုံးပြုရမယ်ဆိုတာမှတ်ထားပေးပါနံပါတ်2 WHOM whom ဘယ်သူကိုလဲ WHOM whom ကိုလည်းပဲလူအတွက်ပဲအသုံးပြုပြီးတော့မေးခေါ်ရဲ့ object အပြုခံနေရမှာပဲထားပေးရပါမယ်ဥပမာ whom did you see မေဘသူကိုတွေးခဲ့တာလဲ to whom should I give this ဒါကိုဘသူကိုပေးရမလဲဒါဆိုရင် WHOM whom ကိုလည်းပဲလူအတွက်ပဲအသုံးပြုရပြီးတော့ object နေရာမှာပဲထားပေးရပါမယ်နံပါတ်3 WHOSE whose ဘယ်သူရဲ့လဲပိုင်ဆိုင်မှုကိုမေးတဲ့အခါအသုံးပြုရတယ် WHOSE whose ကိုဥပမာ who is this pen ဒီဘောပင်ကဘယ်သူဟာလဲ whose are these books ဒီစာအုပ်တွေကဘယ်သူဟာတွေလဲဒါဆိုရင် WHOSE whose ကိုပိုင်ဆိုင်မှုကိုမေးတဲ့အခါပဲအသုံးပြုရမယ်ဆိုတာမှတ်ထားရပါမယ်နံပါတ်4 WHAT what ပါလဲအရာဝတ္ထုတွေအကြောင်းအရာတွေဒါမှမဟုတ်အလောက်ကိုင်တွေကိုမေးတဲ့အခါ WHAT what နဲ့သုံးရပါတယ်ဥပမာ what is your name မင်းနာမည်ကပါလဲ what do you want မင်းဘာလို့ချင်တာလဲဒါဆိုရင် WHAT what ကိုအရာဝတ္ထုအကြောင်းအရာဒါမှမဟုတ်အလောက်ကိုင်မေးတဲ့အခါသုံးရမယ်ဆိုတာကိုမှတ်ထားပေးပါနံပါတ်5 WHICH which ဘယ်ဟာလဲဘယ်သူလဲ WHICH which ကိုလူရောအရာဝတ္ထုပါသုံးနိုင်ပါတယ်သူကိုကြတော့ရွေးချက်စရာ option အနည်းငယ်ရှိတဲ့အခါသုံးရရှိပါတယ်ဥပမာ which is your bag ဘယ်ဟာကမင်းအိတ်လဲ which of the boys is your brother ဒီကောင်လေးတွေထဲကဘယ်သူကမင်းအကိုလဲဒါဆိုရင်တော့ WHICH which ကိုရွေးချက်စရာရှိတဲ့အခါဘယ်သူလဲဘယ်ဟာလဲဆိုတဲ့လူရောအရာဝတ္ထုပါသူတို့နှစ်ခုလုံးအတွက်ပါသုံးနိုင်ပါတယ်interrogative pronoun တွေကမေးခွန်းတစ်ခုရဲ့အစမှာပဲအမြဲရှိတတ်ပြီးတော့သူတို့ရဲ့နောက်မှာ verb ကရိယာလိုက်လို့ရှိတာကိုတတိပြုပေးပါဥပမာ what is who are ဒါဆိုရင် WHO who ကလူအတွက်သုံးပြီးတော့ subject ပြုလုပ်သူအခန်းကဏ္ဍကိုတာဝန်ယူပါတယ်ဥပမာ who ate my cake ငါကိတ်မုတ်တွေဘယ်သူစားလိုက်တာလဲ WHOM whom ကကြတော့လူအတွက်သုံးပြီးတော့ object အပြုခံရသူအခန်းကဏ္ဍမှာပဲတာဝန်ယူပါတယ်ဥပမာ whom did you call ဘယ်သူကိုခေါ်လိုက်တာလဲWHOSE whose ကကြတော့ပိုင်ဆိုင်မှုအတွက်ပဲသုံးပြီးတော့သူရဲ့အခန်းကဏ္ဍကအုံနာပိုင်ရှင်ဖြစ်ပါတယ်ဥပမာ whose are these ဒီဟာတွေကဘယ်သူဟာလဲ WHAT word ကကြတော့အရာဝတ္ထုနဲ့အကြောင်းအရာသို့မဟုတ်အလုပ်အကိုင်အတွက်သုံးပါတယ်ဥပမာ what happened ဘာဖြစ်သွားတာလဲ WHICH word ကကြတော့လည်းပဲ subject သို့မဟုတ် object အတွက်ပဲသုံးပါတယ်ဒုက္ခကြတော့ရွေးချယ်စရာနှစ်ခုရှိရမယ်ဥ
which is cheaper ဘယ်ဟာကဈေးပိုလဲပေါ့ကဲဒါဆိုရင် interrogative pronoun တွေရဲ့အခြေခံအချက်တွေကိုသိသွားပြီဆိုတော့ interrogative pronoun ဆက်ဆက်ဖြစ်ဖို့လိုအပ်ချက်လေးတွေကိုကြည့်လိုက်ရအောင် interrogative pronoun တွေရဲ့ထူးခြားချက်ကသူတို့က noun တစ်ခုခုရဲ့အရှိမကမလိုက်ပဲနဲ့တို့ဘာသာတူတိတရတည်တာဖြစ်ပါတယ်လူအတွက်ဆိုရင်တော့ WHO who ရဲ့ WHOSE whose ရဲ့ပြီးတော့ WHOM whom ရဲ့ကိုသုံးပါတယ်သူတို့ကိုနိုင်ရင်ကြည့်အောင် who is there ဘယ်သူရှိနေတာလဲဒီစာကြောင်းမှာဆိုရင် who က subject နေရာမှာတိတရတည်နေတာ whom are you importing ဘယ်သူကိုဖိတ်မှလဲဒီစာကြောင်းမှာဆိုရင်တော့ WHOM whom က object နေရာမှာတိတရတည်နေတာ whose is this ဒါဘယ်သူဟာလဲဆိုရင်တော့ဒီစာကြောင်းမှာ WHOSE whose ကပိုင်ရှင်ကိုရည်ညွှန်းပြီးတော့တိတရတည်နေတာလူအတွက်ပြီးသွားပြီဆိုတော့အရာဝတ္ထုအတွက်နိုင်ရှင်ကြည့်ရအောင်အရာဝတ္ထုအတွက်ကြတော့ what နဲ့ which ကိုတောင်းတယ်ဆိုတော့ what is on the table စပွဲပေါ်မှာပါရှိတာလဲ which of this is yours ဒါတွေထဲကဘယ်ဟာကမင်းဟာလဲဒီမှာဆိုရင်လည်းပဲ which ကရွေးချယ်စရာထဲကတစ်ခုကိုတိတရည်ညွှန်းထားတာအနည်းဆုံးမှမယ်ဆိုရင်တော့ interrogative pronoun တွေဟာမေးခွန်းရဲ့အဖြစ်ဖြစ်လာမဲ့noun ရဲ့နေရာကိုကြိုတင်ယူထားတာဖြစ်ပါတယ်ဥပမာ who is that လို့မေးအဖြစ်က so is that ဖြစ်တဲ့အတွက် who ကsoဆိုတဲ့နာမ်စာနေရာမှာဝင်နေတာဖြစ်ပါတယ် interrogative pronoun ရဲ့သဘောတရားကိုပိုပြီးမြင်ထားဥပမာအသက်တွေနဲ့ထပ်ပြီးတော့ခွဲခြားပေးပါမယ် interrogative pronoun တွေဟာမေးခွန်းထုတ်တဲ့ကိုယ်စားလှယ်နှံတွေဖြစ်လို့သူတို့ဟာဝိဇ္ဇထဲမှာ noun တစ်ခုလှုပ်ဆောင်သမျှအကုန်လုံနိုင်ပါတယ်နံပါတ်1ကျူးလွန်သူ subject အဖြစ်သုံးခြင်းမေးခွန်းရဲ့အဖြစ်မှာနာမ်ကရှစ်ဆုံးကနေလှုပ်ဆောင်သူအဖြစ်ပါလာမဲ့အခါသုံးတာဥပမာ who told you ဘယ်သူမင်းကိုပြောတာလဲအဖြစ်က so told me လို့ဖြစ်မှာမို့လို့ who ကsoနေရာမှာဝင်နေတာနောက်တစ်ခု what caused the accident ဘာကမတော်တဆမှုကိုဖြစ်စေတာလဲကီလိုမီတာရဲ့အဖြစ်က a big storm causes လို့ဖြစ်လာမှာမို့လို့ what က a big storm နေရာမှာဝင်နေတာနံပါတ်2အပြုခံ object ဖြစ်သုံးခြင်းမေးခွန်းရဲ့အဖြစ်မှာ noun ကအနောက်ကနေအပြုခံအဖြစ်ပါလာမဲ့အခါသုံးပါတယ်ဥပမာ whom did you meet မေဘသူကိုတွေ့ခဲ့တာလဲလို့မိလိုက်ရဲ့အဖြစ်က I met the teacher လို့ဖြစ်လာမှာမို့လို့ whom က the teacher ဆိုရဲအပြုခံနေရမှာဝင်နေတာပါ what do you want မင်းပါလို့ချင်တာလဲဆိုရဲမိခွင့်ရဲ့အဖြစ်က I want a phone လို့ဖြစ်လာမှာမို့လို့ what ကအဖုံးနေရာမှာဝင်နေတာပါနံပါတ်3ပိုင်ရှင် possessive အဖြစ်သုံးခြင်းဘသူဟာလဲဆိုတာကိုသိချင်တဲ့အခါသုံးပါတယ်ဥပမာ whose are these shoes ဒီဖနက်တွေကဘသူဟာတွေလဲ whose are these shoes ဆိုတာက pronoun စစ်ပါတတိထားမှာက whose shoes are these လို့တော့ရင်တော့ whose က adjective ဖြစ်သွားပါမယ်ဒီတိုင်းဒီမှာ pronoun ဖြစ်ပါမယ်အလွယ်မဲ့ရမယ်ဆိုရင်တော့ pronoun ဆိုတာ noun ရဲ့ကိုယ်စားလှယ်ဖြစ်တဲ့အတွက် interrogative pronoun ရဲ့အနောက်မှာ noun ကလိုက်လို့မရပါဘူးအနောက်မှာ back ကရိယာဒါမှမဟုတ် auxiliary verb ဖြစ်တဲ့ကူညီကရိယာတွေပဲလိုက်ရပါမယ်ဥပမာ which is your back which ပြီးရင် is ဆိုတာပတ်လိုက်တယ်ဒါက pronoun အသုံး adjective အနေနဲ့သုံးမယ်ဆိုရင်တော့ which bag is yours which ပြီးရင် bag ဆိုတဲ့ noun တက်လိုက်တယ်ဒီလောက်ဆိုရင်တော့ interrogative pronoun ရဲ့တိတပုံစံကိုပို့ပြီးတော့တတဲကိုရှိသွားမယ်လို့ထင်ပါတယ်ဒါဆိုရင်နှစ်ခုကိုရှင်းကြည့်ရအောင်
Number 1 WHOSE whose ကို pronoun အဖြစ်သုံးတာnoun မပါပဲသုံးတာပေါ့ဒီပုံစံကပစ္စည်းကိုအရင်ညွန်ပြပြီးမှဘသူဟာလဲလို့မေးချင်တဲ့အခါသုံးပါတယ်ဥပမာ whose is this ဒါဘသူဟာလဲ whose are those ဟိုဟာတွေကဘသူဟာတွေလဲနံပါတ်2က whose ကို adjective အဖြစ်သုံးတာnoun နဲ့တွဲသုံးတာပေါ့ဒီပုံစံကတော့ပစ္စည်းနာမည်ကိုပါတခါတည်းထည့်ပြောပြီးတော့မေးတာပါ whose car is this ဒါဘသူကလဲ whose pen is this ဒါဘသူဘောပင်လဲဒါဆိုရင်တို့နှစ်ခုကိုဘယ်အချိန်မှာဘလို့သုံးမလဲဆိုတော့ပစ္စည်းကလက်ထဲမှာရှိနေရင်ဒါမှမဟုတ်နှစ်ယောက်လုံးကမြင်နေရရင်တော့နောက်ထည့်ပြောစရာမလိုတော့ပဲ whose is this လို့မေးတာကပို့ပြီးတော့တဘာဝကြပါတယ်ဘယ်ပစ္စည်းကိုဆိုလိုတာလဲဆိုတာရှင်းရှင်းလင်းလင်းသိစေချင်နောက်ကိုပါတွဲပြီးတော့ whose box is this လို့မေးတာကပိုကောင်းပါတယ်အနည်းချုပ်ရရင်တော့ grammar အရာနှမျိုးလုံးကမှန်ပါတယ်အတိတ်ပဲလည်းမပြောင်းပါဘူးတခုပဲတတိထားရမှာက whose နောက်မှာ noun မထည့်ဘူးဆိုရင်သူနောက်မှာ is are စတဲ့ but တခုခုလိုက်ပေးရပါမယ်ဥပမာ whose is this မှန်ပါတယ် whose this ဆိုရင်တော့ but လို့နေလို့မှားပါတယ် WHICH ဘက်ကလည်းပဲ WHOSE whose လို့ပဲအနောက်မှာ noun မပါပဲ pronoun တိတတ်သုံးလို့ရပါတယ်အတိတ်ပဲကတော့ဘယ်ဟာလဲသုံးမဟုတ်ပဲသူလဲဆိုပြီးတော့ဖြစ်သွားမှာပေါ့ပုံစံတစ်မျိုးရှင်းကြည့်ရအောင်နံပါတ်1 which ကို pronoun အဖြစ်သုံးတာနောက်မပါပဲသုံးမယ်ဆိုရင်သူနောက်မှာနောက်မလိုက်ပဲ back ကရိယာတန်းလိုက်ပါတယ်ရွေးချယ်စရာတွေထက်ကတစ်ခုခုကိုရည်ညွှန်းတာဥပမာ which is your favorite ဘယ်ဟာကမင်းအကြိုက်ဆုံးလဲနောက်တစ်ခုက which is the shortest route ဘယ်လမ်းကအနီးဆုံးလဲ which of these colors do you like ဘယ်အရောင်တွေထဲကဘယ်ဟာကိုမင်းကြိုက်လဲနံပါတ်2 which ကို adjective အဖြစ်သုံးတာ noun နဲ့တွဲသုံးတာပေါ့သူနောက်မှာ noun ကလိုက်ပြီးအဲ့ဒီ noun ကိုအထူးပြုမေးတာဥပမာ which color do you like ဘယ်အရောင်ကိုမင်းကြိုက်လဲWhich bus goes to the city center? ဘယ် bus ကမြို့ထွေကိုသွားတာလဲ Which ရဲ့ထူးခြားချက်က which ကို noun အဖြစ်သုံးတဲ့အခါမှာ which of ဆိုတဲ့ပုံစံနဲ့အသုံးများပါတယ်။ဒါကအုပ်စုတစ်ခုထဲကနေရွေးခိုင်းတဲ့သဘောပါ Which of the students won ကျောင်းသားတွေထဲကဘယ်သူနိုင်သွားတာလဲ Which of these books is yours? ဒီစာအုပ်တွေထဲကဘယ်ဟာကမင်းဟာလဲအနည်းချုပ်လိုက်ရင်တော့ WHOSE whose လို့ပါပဲ WHICH which ကိုလည်းပဲအနောက်မှာ noun ထည့်သုံးတာရောမထည့်ပဲတီးတတ်သုံးတာရောကြိုက်တယ်လို့သုံးလို့ရပါတယ်နောက်မပါရင်တော့ဘယ်ဟာလဲဆိုပြီးတော့ပို့ပြီးတော့လူရင်းတို့ရှင်းဖြစ်ပါတယ်နောက်ပါနေရင်တော့ဘယ်ပစ္စည်းလဲဆိုပြီးတော့ပို့ပြီးတော့တိကျသေးချပါတယ်တချစ်ပဲတတိထားရမှာက WHICH which ကိုတိတ pronoun ဖြစ်သုံးမယ်ဆိုရင်တော့နားထောင်သူကဘယ်အရာတွေကိုရွေးခိုင်းနေမှကြိုသိနေဖို့ context ရှိဖို့တော့လိုပါတယ်ဥပမာရှေ့မှာဖုန်းနှလုံးချထားပြီးမှ which is yours လို့မေးတာမျိုးပေါ့WHAT what ကိုလည်းပဲသူတို့လိုပဲ noun အနေလိုက်ပြီးတော့adjective ကို pronoun ကိုသုံးလို့ရပါတယ် pronoun အနေနဲ့ဆိုရင်တော့ what is this ဒါပါလဲ what happened ဘာဖြစ်တာလဲ what do you want ဘာလို့ရှင်းတာလဲဆိုပြီးတော့ noun မပါဘဲနဲ့သုံးလို့ရတယ် adjective အနေနဲ့သုံးမယ်ဆိုရင်တော့ noun နဲ့တွဲသုံးပေးရမယ်ဥပမာ what time is it ဘယ်အချိန်လဲ what color do you like ဘယ်အရောင်ကိုကြိုက်လဲ what movie are you watchingဘယ်ရုပ်ရှင်ကိုကြည့်နေတာလဲဆိုပြီးတော့နောက်ကလေးလိုက်ပြီးတော့ adjective အနေနဲ့သုံးလို့ရပါတယ်တခုတတိထားရမှာကတော့ပစ္စည်းတို့မဟုတ်အကြောင်းအရာတွေကိုရေဘူးရမေးတဲ့အခါမှာ pronoun အဖြစ်သုံးပါတယ်အဲ့လိုမဟုတ်ဘဲနဲ့ပစ္စည်းဒါမှမဟုတ်အကြောင်းအရာကိုတိကျစွာရွေးချယ်မေးတဲ့အခါဆိုရင်တော့ adjective အနေနဲ့သုံးပါတယ်adjective အဖြစ်သုံးမယ်ဆိုရင်တော့ what plus noun plus verb ဆိုပြီးတော့
What color do you like ဆိုပြီးတော့တွဲလေးရထားရမယ် What color you like လို့ဘာမပါပဲလုံးဝမမေးရပါဘူး Interrogative pronouns ငါးခုထဲမှာအနောက်ကနေ noun လိုက်ပြီးတော့ adjective အဖြစ်ပါအသွင်ပြောင်းသုံးလို့ရတာက၃ခုရှိပါတယ်သူတို့က WHAT word ရဲ့ WHICH which ရဲ့ပြီးတော့ WHOSE whose ရဲ့ဒီသုံးလုံးတည်းပဲရှိပါတယ်။ကျန်တဲ့ WHO who နဲ့ WHOM whom ကကြတော့အနောက်မှာနောက်ဘယ်တော့မှလိုက်လို့မရပါဘူး။ WHO who နဲ့ WHOM whom ကနောက်လိုက်လို့မရတဲ့အုပ်စုဖြစ်ပါတယ်။သူတို့နှစ်ခုကနန်စားတိတပ်ပဲဖြစ်ပါတယ်သူတို့နောက်မှာနောက်တစ်ခုခုကလိုက်ရင် grammar တထအရာလုံးဝမှားပါတယ်ဥပမာ WHO who ကို who is that man လို့တော့ရင်တော့မှန်ပါတယ်ဒါပေမဲ့ who man is that လို့တော့ရင်တော့လုံးဝမှားသွားပါပြီ whom did you see လို့သုံးတာကမှန်ပါတယ်ဒါပေမဲ့ whom person did you see လို့သုံးလိုက်ရင်တော့လုံးဝမှားသွားပါပြီအနည်းချုပ်ရရင်တော့မိခိုးထဲမှာနောက်တစ်ခါတည်းထည့်ပြောခြင်းရဲ့ WHAT what ရဲ့ WHICH which ရဲ့ WHOSE whose ရဲ့ကိုပဲသုံးရပါမယ် WHO who နဲ့ WHOM whom ကိုတော့လူပုဂ္ဂိုလ်ကိုရည်ညွှန်းတဲ့နန်စာအဖြစ်တည်တတ်ပဲသုံးရမှာဖြစ်ပါတယ် WHO who နဲ့ WHOM whom ရဲ့အနောက်မှာနောက်လိုက်လို့မရတဲ့အကြောင်းအရင်းကတူရဲ့တဘာဝနေချကြောက်ပါအရွယ်စစရရင်တော့ WHO who နဲ့ WHOM whom ဆိုတဲ့စကားလုံးပြီးထဲမှာဘယ်သူ person ဘယ်သူဆိုတဲ့အတိတ်ဘက်ကအတိတ်ပါဝင်ပြီးသားဖြစ်နေလို့ပါသူတို့ဟာလူတယောက်ယောက်ရဲ့နာမည်နေရာမှာတိုက်ရိုက်အစားထိုးဝင်ရောက်တဲ့နန်စာစစ်စစ်တွေဖြစ်ကြပါတယ် WHAT what to WHICH place to ကပါဒါမှမဟုတ်ဘဲဟာဆိုပြီးတော့ပဲအတိတ်ပဲရတာဘာဖြစ်စီလဲဆိုတာကိုတိကျအောင်အနောက်ကနောင်းလိုက်ပေးဖို့လိုတတ်တယ်ဒါပေမဲ့ WHO ဟုနဲ့ WHOM ဟုံးကကြတော့လူကိုပဲရည်ညွှန်းတာဖြစ်လို့အတိတ်ပဲကသူ့ဘာသာသူပြည့်စုံနေပြီသားဥပမာ who is calling ဘယ်သူဖုန်းဆက်နေတာလဲဆိုတဲ့အစာကြောင်းမှာ WHO who ကဘယ်လူသားလဲဆိုတဲ့အတိတ်ပဲကိုပါဝင်ပြီးသားဖြစ်နေတယ် whose children is calling လို့ပြောရင်တော့လုံးဝမှားသွားတယ်ကျောင်းသားလို့ပြောချင်တိတတ်ပြောချင်တော့ which student is calling လို့ပဲသုံးရပါမယ်အကယ်၍လူတယောက်ကိုဘယ်ကြောင့်သားလဲဘယ်စီရလဲလို့မန်နဲ့တွဲပြီးမေးချင်တယ်ဆိုရင် which ကိုပဲအစားထိုးသုံးပေးရပါတယ်ဥပမာ which student which teacher ဒီအချက်က who နဲ့ whom ကိုသုံးတဲ့အခါအမှားအယွင်းမရှိအောင်ကူညီပေးနိုင်လိမ့်မယ်လို့ညွှန်လက်ပါတယ်ဒီအချက်က interrogative pronoun ကအခုဖြစ်တဲ့ whom whose which what တွေကအဓိကကျတဲ့အောက်စုတစ်ခုဖြစ်ပါတယ်ဒါပေမဲ့နောက်ထပ်သိထားရမယ့်အောက်စုတစ်ခုရှိပါသေးတယ်အဲ့ဒါကတော့ compound interrogative pronouns လို့ခေါ်တဲ့ EVER နောက်ဆက်တွဲပါတဲ့စကားလုံးတွေပဲဖြစ်ပါတယ်ဒီစကားလုံးတွေကအခြေခံ၅ခုကိုပို့ပြီးတော့ကျယ်ပြန့်တဲ့အနည်းအတိတ်ပဲရအောင်ပြောင်းလိုက်တာမှာဒီ EVER နောက်ဆက်တွဲပါတဲ့စကားလုံးတွေကိုအသုံးပြုရတဲ့အခါဘယ်သူပဲဖြစ်ဖြစ်ဆိုတဲ့အတိတ်ပဲမျိုးရောက်သွားပါတယ်WHAT EVER whatever WHOEVER whoever WHICH EVER whichever ဆိုတဲ့ဒီ ever နောက်ဆက်တဲ့ပါတဲ့အုပ်စုကိုအမေရိကမှာသုံးတဲ့အခါသူတို့ဟာတာမန်အခြေအလက်တောင်းဆိုရင်နေကောင်းနေမဟုတ်တော့ဘူးအော်ချေ surprise စိတ်တူခြင်း annoyance ဒါမှမဟုတ်မယုံကြည်နိုင်ခြင်း disbelief ဆိုတဲ့ခံစားချက်ကိုဖော်ပြတဲ့အလေးပေးမိခေါ်တွေဖြစ်သွားကြပါတယ်။ပုံမှန်မိခေါ်တစ်ခုနဲ့ ever ပါတဲ့မိခေါ်တစ်ခုကိုနိုင်ရှင်ကြည့်တော့ပိုရှင်းသွားပါလိမ့်မယ်။တာမန်ဆိုလို့ရှိရင် what did you do မင်းပါလုပ်ခဲ့လေ
ဒီလိုမေးတာကသူကအချစ်အလက်ကိုပဲသိချင်တာဒါပေမဲ့ effort အလေးပေးအော်ဒီလိုမေးချင်တော့ whatever did you do ဒီလိုပြောလိုက်ရင်ဒါကမင်းတာကိုဘလို့ထောင်လုံလိုက်ရတာလဲဆိုရက်အော်ချင်းမယုံနိုင်ခြင်းကိုဖော်ပြတာအဓိကကျအချစ်ကတော့ EVER နောက်ဆက်တွဲပါတဲ့စလုံးကိုမေးခွန်းမှာသုံးလိုက်ရင်ဘလူးတောင်သူမဟုတ်ဘလူးမျိုးများဆိုတဲ့ခံစားချက်မျိုးလွန်သွားတော့ပါဒါဆို EVER ever အစုကိုမေးခွန်းတွေမှာသုံးကြည့်ကြရအောင် WHAT EVER whatever ဒီစကလုံးကိုမေးခွန်းမှာသုံးရင်ဒါကိုဘလူးလို့ဖြစ်နိုင်မှာလဲဆိုရက်အော်ချင်းစိတ်ရှုပ်ခြင်းမယုံနိုင်ခြင်းဆိုရက်လေးတာမျိုးပါသွားပါတယ်။ဥမာ whatever did you say to her မင်းသူမကိုဘာတွေသွားပြောလိုက်တာလဲဒီလူပြောလိုက်ရင်သူမကတော့တထနေတဲ့အတွက်အော်စိတ်တူတဲ့အတန်ဖြစ်နေပါလိမ့်မယ်။ Whatever is that noise အဲ့ဒီအတန်ကဘာကြီးလဲစိတ်ရှုပ်ပြီးမိတဲ့အတန်ဖြစ်သွားပါလိမ့်မယ်။ WHOEVER whoever နဲ့မေးတဲ့အခါမှာလည်းပဲမယုံနိုင်ခြင်းအော်ခြင်းတွေပါတယ်ဘသူမှမလုံးလောက်ပါဘူးလို့ထင်တဲ့ကိစ္စမျိုးကိုတစုံတစ်ယောက်ကလုံးလိုက်တဲ့အခါသုံးပါတယ်ဥပမာ whoever told you that မင်းကိုအဲ့ဒါဘသူပြောလိုက်တာလဲအဲ့ဒီတဲ့ချင်းကိုမှလုံးဝမယုံဘူးဆိုတဲ့သဘောပေါ့ whoever would believe that storyဒီဇက်လန်ကိုဘသူကယုံမှလဲနောက်တစ်ခု WHICH EVER whichever ကိုမေခွန်းအနေနဲ့သုံးရင်လည်းပဲရှုပ်ထွေးခြင်းစိတ်တူခြင်းဆိုတဲ့အဓိပ္ပာယ်တွေပါတယ်ရွေးချယ်စရာတွေအများကြီးထဲကတစ်ခုခုကိုရွေးခိုင်းတဲ့အခါမှာဘာမှမသိအောင်ရှုပ်နေတဲ့အခါသုံးပါတယ် whichever did you choose မင်းဘယ်ဟာကိုရွေးလိုက်တာလဲဆိုလိုတာကကိုကအကုန်လုံးကမကောင်းလို့ဘယ်ဟာကိုရွေးလိုက်မှန်းကိုမသိတော့ဘူးမို့လို့မင်းကရောဘာကိုရွေးလိုက်လဲဆိုတဲ့အဓိပ္ပာယ်တွေပါတယ် WHOSEVER whoever ကိုမေခွန်းအနေနဲ့သုံးတာကတော့အခုခေတ်မှာမရှိတော့ပါဘူးဒါပေမဲ့အင်္ဂလိပ်စကားပြောတဲ့နေရာမှာအထူးသဖြင့် informal ပြောဆိုတဲ့အခါ whoever ဆိုတဲ့စကားလုံးကအတန်ထွေရတော့ခက်သူခေတ်မစားတော့တာကြောင့်လူတွေက WHOEVER apostrophe s ကိုပဲပိုင်ဆိုင်မှုနေရာမှာမ300ခါနေပြီးတော့တွင်းကျဲလာတာမျိုးရှိပါတယ်။ဒါဘသူဟာများလဲလို့မေးချင်အကယ်၍သင်ကအော်ရဲလေတာနဲ့ဒါဘသူဟာများဖြစ်နေမလဲလို့မေးချင်တဒါလဲမှန်တယ်ခက်လဲမိတဲ့အကောင်းဆုံးနည်းလမ်းကတော့ on earth ကိုသုံးတာပါပဲဥမာ who's on earth is this ဒီကဘာမှာဘသူဟာများဖြစ်နေရတာလဲဆိုပြီးတော့အခုခေတ်မှာ whoever အစား whoever ကိုပဲပိုင်ဆိုင်မှုပြတဲ့ apostrophe s ထည့်ပြီးတော့သုံးလေးရှိပါတယ် whoever's is this ဒါဘသူဟာများလဲစိတ်တူလို့တော့လကောင်းအော်လို့တော့လကောင်းမေးတာမျိုးပါပို့ပြီးတော့လေးပေးခြင်းနဲ့ဟာအတိတ်ဘက်ကိုပို့ပြီးတော့ချီရောက်စေချေ or earth တော့မဟုတ် in the world ဆိုတဲ့အသုံးနှုန်းလေးတွေကိုလည်းတွဲသုံးလေးရှိပါတယ်တထားအရာရေးသားတဲ့အခါမှာ whoever ကပိုင်ဆိုင်မှုအတွက်အမှန်ဖြစ်ပြီးတော့ whoever's ကတော့ whoever is ဒါမှမဟုတ် whoever has အတွက်ပဲဖြစ်ပါတယ်ဒါပေမဲ့အလေးပေးမေးချင်တဲ့အခါမှာတော့ who's on earth who's in the world ဆိုတဲ့ပုံစံကိုသုံးတာကအရှုပ်အထွေအကင်းဆုံးနဲ့အပီပြင်းဆုံးဖြစ်ပါလိမ့်မယ်အတိတ်ဘက်ကိုပို့ပြီးတော့ထီရောက်စေချင် on earth မဟုတ် in the world ဆိုတဲ့အသုံးနှုန်းလေးတွေကိုတွဲသုံးပေးပါ who's on earth is this ဒီကဘာပေါ်မှာဘသူဟာများရှင်းနေရတာလဲဒါက who's in the world is this much ဒီအရှုပ်ထွေးတွေကဘသူဟာတွေများလဲအနစ်ချရရမယ်ဆိုရင်တော့ whoever ကခေမစားတော့ပါဘူးပိုင်ဆိုင်မှုကိုအလေးပေးမေးချင် who's on earth တော့မဟုတ် whoever's apostrophe s ကိုပို့သုံးကြပါတယ်နောက်ဆုံးတစ်ခုဖြစ်တဲ့ WHOMEVER whomever ဒီစကလုံးကိုဘေးကောမှာသုံးတာအလွန်ရှားပါပါတယ်
ever did you invite လို့ပြောလိုက်ရင်အရင် format ဆန်လို့နားထောင်ရတာတဘာဝမချတဲ့မဖြစ်နိုင်ပါတယ်အရေးကြီးတဲ့ဒီပြုဖို့အချက်ကဒီ EVER နောက်ဆက်တွဲပါတဲ့ဘေးကောတွေကိုစာရေးတဲ့အခါ academic writing မှာလုံးဝမသုံးပါနဲ့သူတို့ကစကားပြောတဲ့အခါရေးတဲ့ intonation နဲ့တွဲပြီးတော့ခံစားချက်ကိုဖော်ပြဖို့တိတသုံးတဲ့ပုံစံမျိုးပါအနက်ချုပ်ရရင်ပါမန်အမေးမဟုတ်ပဲစိတ်ခံစားချက်တစ်ခုပါတဲ့မိခွန်ဖြစ်နေပြီဆိုရင်ဒီ ever နောက်ဆက်တွဲပါတဲ့အုပ်စုကိုသုံးလို့ရပါတယ်ဒါပေမဲ့မင်းနာမည်ပါလဲလို့မေးချင်တော့ whatever is your name လို့လုံးဝသွားမသုံးပါနဲ့အဲ့ဒါကမင်းနာမည်ကဘာကြီးလဲဆိုရင်စိတ်တူရဲ့အတန်ပါသွားမှာမို့လို့အတိတ်ပဲလွဲသွားပါလိမ့်မယ်ဒါဆိုဒီ ever အုပ်စုကိုစိတ်ခံစားချက်ပါဝင်တဲ့သဘောတဘာဝကိုနားလည်သွားပြီလို့မျှော်လင့်ပါတယ်ဒါဆိုရင် interrogative pronouns တွေရဲ့အလုံးစုံကိုအုပ်စုခွဲကြည့်ရင်အခြေခံမဲခေါ်လေးတွေအတွက် simple interrogative pronouns တွေဖြစ်တဲ့ who, whom, whose, which, what ဒါတို့သုံးမယ်အခြေအနေရွေးချယ်မှုဒါမှမဟုတ်အလေးပေးဖော်ပြတဲ့မိခေါ်တွေအတွက်ဆိုရင်ခေါ်ပေါင်း interrogative pronouns တွေဖြစ်တဲ့ whoever, whomever, whichever, whatever တွေကိုသုံးပါမယ်ကဲဒါဆိုရင် interrogative pronouns နဲ့ပတ်သက်ပြီးအခြေခံကနေအစစ်မြစ်ထိတည်သက်တာတွေအလုံးကိုလေ့လာပြီးသွားပါပြီဒါပေမဲ့အင်္ဂလိပ်စာမှာကျွမ်းကျင်သူတွေတတိထားရမယ်နောက်ဆုံးအဆက်နုညံ့သိမ့်မိတဲ့အချက်လေး၃ချက်ကျမ်းမာသေးတယ်ဒါတွေကိုသိထားရင်တော့တဲ့ရဲ့ English grammar ဟာအဖြစ်ပြောစရာမရှိတော့ပါဘူးနံပါတ်1တွေ့ဝိုင်းမေးခွန်းများ indirect question ဒါကအရေးကြီးဆုံးမှာမေးခွန်းတစ်ခုကိုတိုက်ရိုက်မမေးဘဲနဲ့ဝိချတစ်ခုရဲ့အလယ်မှာထည့်သုံးတဲ့အခါစကလုံးအစီအစဉ်ကပြောင်းသွားတတ်ပါတယ် direct question ဆိုရင် who is he သူကဘယ်သူလဲ verb is က subject he ရဲ့အရှိမရှိတယ် indirect question တော့မေးမယ်ဆိုရင်တော့ do you know who he is သူကဘယ်သူလဲဆိုတာမင်းသိလားဆိုပြီးမေးလိုက်တာဒီစာကြောင်းမှာဝိချအလယ်မှာသုံးရင် w subject he က verb is ရဲ့အရှိကိုပြန်ရောက်သွားပါတယ် who he is လို့ကြောင်းသွားတော့ပါ who is he လို့မသုံးရပါဘူးနံပါတ်2 preposition ကိုနေရာချထားခြင်း interrogative pronoun တွေကို preposition to for which နဲ့တွဲသုံးတဲ့အခါနေရာချထားဖို့ကလေးတန်းကိုပြောင်းစေပါတယ်စာရေးတဲ့အခါအလုပ်ခွင်မှာဆိုလို့ရှိရင်တော့ preposition ကိုအရှိမထားပါတယ်ဥပမာ to whom are you speaking ဒါပေမဲ့ informal ဖြစ်တဲ့စကားပြောတဲ့အခါမှာတော့ preposition ကို which အဆုံးမှာထားပါတယ် who are you speaking to ဒါကတဘာဝအကြဆုံးဖြစ်ပြီးတော့စကားပြောတဲ့အခါအရင်သုံးပါတယ်နံပါတ်3 idiomatic structures ထူးခြားတဲ့အသုံးလုံးတချို့ကိုလည်းပဲညှောင်းပြလိုက်ပါရှင် interrogative pronoun တွေကိုသူတို့ရဲ့တာမန်အဓိပ္ပာယ်နဲ့မသုံးမဲနဲ့အထူးအဓိပ္ပာယ်တွေနဲ့လည်းသုံးပါတယ်ဥပမာ what if ဘယ်လိုလုပ်မလဲအကယ်၍များဖြစ်ခဲ့ရဆိုတဲ့အဓိပ္ပာယ်ပါ what if he doesn't show up သူမလာခဲ့ရင်ဘယ်လိုလုပ်မလဲ what for ဘာအတွက်လဲအကြောင်းအရင်းကိုအလေးပေးမိတာပါဥပမာကြောက you need to go there လို့ပြောရင်စောက what for ဘာအတွက်လဲဆိုပြီးတော့ပြန်ပြီးတာမျိုး what else နောက်ထပ်ပါရှိသေးလဲဥပမာ what else do you want to tell me ငါကိုနောက်ထပ်ပြောစရာရှိသေးလဲ what about ဒီကိစ္စကြတော့ရောဘယ်လိုလုပ်မလဲဆိုတဲ့အဓိပ္ပာယ်ပါဥပမာ I'm going to the cinema what about you ငါရုပ်ရှင်ရုံသွားမလို့မင်းကကော who cares ဘသူကရွတ်ဆိုင်မလဲငါမမှုဘူးဆိုတဲ့သဘောဥပမာ it's rainy who cares မိုးကနေတယ်ဘသူကရွတ်ဆိုင်မလဲမမှုဘူးဆိုတဲ့အဓိပ္ပာယ်ပါ was it to you မင်းနဲ့ပါဆိုင်လို့လဲဒီစကားလုံးကနည်းနည်းတော့ဒေါသပါတဲ့လေးတံမျိုးပါဥပမာ A က why are you doing that လို့မိလိုက်ရင် B က was it to you မင်းနဲ့ပါဆိုင်လို့လဲလို့ပြန်ဖြေတာပေါ့မင်းဘာကြောက်တာကိုလောက်တာလဲဆိုရင်ကိုကမကြိုက်လို့ရှိရင်မင်းနဲ့ပါဆိုင်လို့လဲပြန်မင်းလို့ရတယ်လို့မျိုး was it to you ဒါဆို interrogative pronouns တွေဟာအပေါ်အရန်ကြည့်ရင်
ရိုးရှင်းပေမဲ့သူတို့ရဲ့အသုံးနှုန်းတွေက formality ဖြစ်တဲ့ formal သို့မဟုတ် informal ရဲ့ idiomatic ထုံးဖြစ်တဲ့အအော်ချင်းစိတ်တူချင်းဂရုမစိုက်ခြင်းစတဲ့ခံစားချက်တွေကိုလိုက်ပြီးပြောင်းလဲသွားတတ်တဲ့ structure ကိုသဘောပေါက်သွားမယ်လို့မျှော်လင့်ပါတယ်။နိဂုံးချုပ်ရရင်တော့ interrogative pronoun ဆိုတာငါးများချစ်လေးတွေနဲ့တူပါတယ်။ဆိုလိုတာကဘာမှမသိလို့လိုချင်တဲ့အရာတစ်ခုခုကိုရှာဖွေနေတာမျိုးပေါ့။နောက်ပြီးတော့အဖြစ်ကိုပွတ်သွားစေတဲ့ thought တွေနဲ့လည်းတူပါတယ်။ allocate the answer ပေါ့။ interrogative pronouns တွေရဲ့အလုပ်ကမသိတဲ့အချက်လက်တွေကိုသိရအောင်လုပ်ပေးတာWHO who ဆိုတဲ့တော့ကိုသုံးလိုက်တာနဲ့လူဆိုရဲ့အဖြစ်တကားဖွက်သွားတယ်လို့မျိုး WHAT what ဆိုတဲ့တော့ကိုသုံးလိုက်တာနဲ့အရာဝတ္ထုဆိုတဲ့အဖြစ်တကားဖွက်သွားတာမျိုးဖြစ်ပါတယ်။သုံးဆိုတာကတကားတစ်ခုချင်းစီအတွက်ဒီသရှိတယ်လို့ပဲ interrogative pronouns တွေကလည်း mission နဲ့အချက်ပေါ်မှုတွေပြီးတိကျပါတယ်။လူအတွက်ဆိုရင် who တော့ရွေးချယ်စရာအတွက်ဆိုရင် which တော့အရာဝတ္ထုအတွက်ဆိုရင် what တော့ပုံမှန်ရတကားဖယ်လို့မရတယ်လို့ပဲခရိုနာမိုင်းလည်းမေခေါ်ကအတိတ်ပဲမရှိတော့ပါဘူး။ဒါဆိုရင် interrogative pronoun နဲ့ပတ်သက်ပြီးတော့အလုံးစုံရှင်းလင်းသွားပြီဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုဒီမှာပဲနှိကိုချုပ်လိုက်ရပါရှင်။အားလုံးပဲနဲ့တော့မှစိတ်ဤချမ်းသာခြင်းကိုဤကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့ရှင်လန်းချက်မြင့်ကြပါစေလို့ဆုမကန်တော့ပေးနဲ့နှိကိုချုပ်လိုက်ရပါရှင်။ Bye for now.